ချစ်ခင်လေးစားရပါတော့မြန်မာနိုင်ငံသူနိုင်ငံသားများခင်ဗျာလက်ရှိမြန်မာနိုင်ငံမှာဥဆက်ပြန့်ပွားနေတဲ့ COVID-19 ကပ္ပကပ်ရောဂါအခြေအနေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကစားပြည်သူများကိုလေးလေးစားစားအသိပေးတင်ပြလိုတာရှိပါတယ်အားလုံးသိကြတဲ့အတိုင်းလက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာအလွန်ဆိုးရင်စရာအခြေအနေဖြစ်နေပါတယ်တိုင်းပြည်ရဲ့အုပ်ချုပ်ရေးအာဏာကိုအရသာအစိုးရလက်ထက်ကမတရားလွတ်ယူထားတဲ့အကြမ်းဖက်စစ်ကောင်စီဟာဒီရောဂါနဲ့ပတ်သက်ပြီးစီမံခန့်ခွဲနိုင်တဲ့အရေးချင်းမရှိတဲ့အပြင်ပြည်သူများပေါ်ကာကွယ်ပေးလိုတဲ့စိတ်စေနာလည်းလုံးဝမရှိတာကြောင့်ပြည်သူတွေဟာကျန်းမာရေးအဆောင်လျှောက်ဘာမှရရှိခြင်းမရှိလို့မသေးသေးမဲနေ့စဉ်အသက်ပေါင်းများစွာဆုံးရှုံးနေရတာတွေကြားသည့်တွေ့မြင်နေရတာကိုကျွန်တော်တို့အနေနဲ့အလွန်စိတ်ထိခဲ့ရပါတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပြည်သူတွေကိုတတ်နိုင်တဲ့ဘက်ကအစွမ်းကုန်အကူအညီပေးနိုင်မှုနီလန်းပေါင်းစုံနဲ့စူးစမ်းဆောင်ရွက်နေတာတွေကိုပြည်သူများအားတင်ပြလိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနအနေဖြင့် COVID-19 ရောဂါဆိုင်ရာကျန်းမာရေးအသိပညာဖြန့်ဝေရေးလူမှုလှုပ်ရှားမှုရပ်တန့်တစ်ပတ်အဖြစ်ဇွန်လ12ရက်နေ့မှ18ရက်နေ့ထိကိုသတ်မှတ်ပြီးကျမ်းမာရေးဆိုင်ရာအသိပညာပေးဖြန့်ဝေခြင်းများကိုအဆက်မပြတ်ဆောင်ရွက်ခဲ့ပါတယ်တကယ်တော့လည်းဆရာနာသိမ့်ပြီးကလေးကကျမ်းမာရေးဝန်ထမ်းပေါင်းများစွာကိုပြစ်မှတ်ထားပြီးမတရားပုံမှန်တွေတက်တပ်ဖြတ်ဖမ်းဆီးနှိပ်စက်ထောင်ချတာတွေထောက်လျှောက်ပြုလုပ်လာခဲ့လို့အခုဆို COVID-19 အတက်တရာလိုင်းကိုရင်ဆိုင်လာရတဲ့အချိန်မျိုးမှာပြည်သူတွေကိုမြေပြင်မှာလက်တွေ့အကူအညီပေးနိုင်ဖို့အခက်အခဲတွေအများကြီးဖြစ်နေရတဲ့အခြေအနေကိုပြည်သူတွေလည်းကောင်းကောင်းသိရှိနားလည်မှာပါဒါပေမဲ့လည်းအမျိုးသားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနအနေနဲ့ရတဲ့အခြေအနေမှာစိတ်ရောကိုယ်ပါနှစ်ပြီးပြည်သူတွေတက်ကြိုးပမ်းဆောင်ရွက်ပေးနေကြောင်းအသိပေးလိုပါတယ်အခုလိုစစ်အာဏာသိမ်းထားတဲ့အခြေအနေမှာ COVID-19 ကာကွယ်ဆေးထိုးခြင်းလုပ်ငန်းတွေကိုဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတာတွေကိုလည်းနိုင်ငံတကာမိဖွဲ့အဖွဲ့အစည်းတွေပြည်တွင်းပြည်ပပညာရှင်တွေတိုင်းရင်းသားဒေသများမှအဖွဲ့အစည်းအသီးသီးများနဲ့အစည်းအဝေးများအကြိမ်ကြိမ်ပြုလုပ်ပြီးအကြံဉာဏ်များအကူအညီများစင်ဆက်မပြတ်ရယူခြင်းများကိုလည်းဧပြီလကတည်းကကြိုတင်ပြင်ဆင်ဆောင်ရွက်လာခဲ့ပါတယ်2021ခုနှစ်ဇွန်လ9ရက်နေ့မှာတော့ယာယီသမရကြီးကဥဆောင်ပြီးအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးများတိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းများမှကိုယ်စားလှယ်များနဲ့အတူအမျိုးသားအဆင့် COVID-19 ကာကွယ်ထိန်းချုပ်ကုသရေးကော်မရှင်ကိုဖွဲ့စည်းပြီးထိထိရောက်ရောက်လုပ်နိုင်ဖို့ဆောင်ရွက်ခဲ့ကြပါတယ်။ဇူလိုင်လ18ရက်နေ့မှာတော့နိုင်ငံတကာအဖွဲ့အစည်းများတဲ့သူ COVID-19 တတိယလိုင်းတရေတံကိုအလူလဲခံစားနေရတဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကိုနိုင်ငံတကာမှလှစ်လူရှုမထားဖို့အိတ်ဖွင့်ပေးစာပေးပြီးမြစ်တာရက်ခံခဲ့ပါတယ်။ယာယီသမားကြီးမှလည်းအိန်းင်းချင်းနိုင်ငံများကပ္ပအင်အားကြီးနိုင်ငံများနဲ့နိုင်ငံတကာဖွဲ့စည်းအားလုံးစီတို့တန်တမာစာများရေးသားပြီးအထောက်ပံ့ကူညီများရရှိနိုင်ရေးဆောင်ရွက်ခဲ့ပါတယ်။ဇွန်လ23ရက်နေ့မှာဆိုရင်အချင်းထောင်များအတွင်းမှာ COVID-19 ရောဂါကူးစက်ပြန့်ပွားသေဆုံးမှုများဖြစ်ပွားနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးလည်းမတရားဖမ်းဆီးထိန်းသိမ်းခြင်းခံရတဲ့ຫນွေဦးဒေါ်လာရေးတရားကောင်းတွေပါဝင်ပြည်ထောင်ကြားခံနေရသူအကျဉ်းသားများကိုအလွန်စိုးရိမ်ပူပန်မိတဲ့အတွက်အကြမ်းဖက်စစ်ကောင်စီကိုပြင်းထန်စွာသတိပေးတဲ့စာဆောင်ထုတ်ခဲ့ပါတယ်။ကျန်းမာရေးဝန်ကြီးဌာနအနေနဲ့တယ်လီကျန်းမာရေးအွန်လိုင်းဆေးကုကံများဖွင့်လှစ်ပေးခြင်းမြေပြင်လွှတ်ချက်တွေဖြစ်တဲ့ Max PPE ဆေးဝါးနဲ့အောက်ဆီဂျင်စသည့်များကိုလည်းအခက်ခဲများကြားမှာပြည်သူများထံရောက်ရှိအောင်ချိတ်ဆက်ပံ့ပိုးကူညီပေးခြင်းတွေကိုပြုလုပ်ဆောင်ရွက်ခဲ့ပါတယ်။လူသားချင်းစာနယ်ထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့လည်းကရင်တိုင်းရင်းသားလက်နက်ကင်ဖွဲ့စည်းများရှိရာဒေသများကို Max များဖြန့်ဝေပေးခြင်းများကိုတောက်လျှောက်ဆောင်ရွက်နေပြီးလူမှုအဖွဲ့အစည်းများနဲ့ပူးပေါင်း၍ Tax Kits များဖြန့်ဝေနိုင်ရန်လည်း
စီမံထားပါတယ်။ဒါ့အပြင်ရွှေရှားအောက်ဆီဂျင်ပလန့်တစ်ခုကိုလည်းတည်ဆောက်နိုင်ဖို့စီမံဆောင်ရွက်နေတာရှိပါတယ်။ကျွန်တော်တို့အစိုးရအနေနဲ့ပြည်သူတွေကိုကူညီပံ့ပိုးနေတဲ့ကိစ္စမှန်သမျှကိုအတိပေးချပြလို့လည်းအစင်မပြေတဲ့အခြေအနေပါ။ကျွန်တော်တို့ရဲ့ကူညီမှုတွေကိုဖျက်လို့ဖျက်ဆီးလို့ဖို့အမြဲစောင့်ကြည့်နေတာကြောင့်လုံဆောင်ချက်တိုင်းကိုအတိပေးတင်ပြပေးဖို့ခက်ခဲတဲ့အခြေအနေကိုပြည်သူများအနေဖြင့်နားလည်ပေးဖို့မြတ်တရားခံရင်ကျွန်တော်တို့ပြည်သူတွေအတွက်ကြိုးစားလုံဆောင်နေတယ်ဆိုတာကိုသိစေချင်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနအနေနဲ့လည်းသူတို့ရဲ့ပညာရေးဝက်ဘ်ဆိုက်မှာ COVID-19 ရောဂါကူးစက်ပြန့်နှံ့ခြင်းမှာကာကွယ်ရန်အထူးဂရုပြုလိုက်နာဆောင်ရွက်မယ့်အချက်တွေကိုတိုင်းရင်းသားဒေသအသီးသီးကပြည်သူတွေမိမိတို့ဘာသာစကားနဲ့အလွယ်တူဖတ်လို့ရအောင်တိုင်းရင်းသားဘာသာစကား10မျိုးနဲ့တင်ပြထားပါတယ်အမျိုးသမီးလူငယ်နဲ့ကလေးငယ်ဝန်ကြီးဌာနမှလည်းကင်းပြင်းနေရှိစစ်ဘေးရှောင်ဒေသများကိုလိုအပ်တဲ့ဆေးဝါးပစ္စည်းတွေပေးဖို့ခြင်းကိုဗစ်ရောဂါကြောင့်တီးသန့်ဆွေးနွေးပေးတဲ့ Facebook Live Discussion တခုပြုလုပ်ခြင်းစသဖြင့်လှုပ်ဆောင်နေတာရှိပါတယ်ဒါကြောင့်ပြည်သူများကိုမြတ်တရရခံပန်ကြားကျင်တာကတော့ကျမ်းမာရေးနဲ့ပတ်သက်တဲ့လမ်းညွှန်ချက်တွေကိုအသေးချာလိုက်နာပေးကြဖို့နဲ့ပြည်သူချင်းချင်းရိုင်းပင်းကူညီကာကိုဗစ် -19 ကပ်ရောဂါတတိယလှိုင်းကိုကြံ့ကြံ့ခံပြီးတွန်းလှန်ကြဖို့တိုက်တွန်းလိုပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လည်းပြည်သူများအတွက်လှုံ့ဆော်ပေးနိုင်သမျှအရာအလုံးကိုအားသွန်ခွန်ဆိုင်စူးစမ်းလှုံ့ဆော်သွားပါမယ်လို့ကတိပြုပါတယ်။ကျွန်တော်တို့အလုံးအတူတကွလက်ချင်းချိတ်လို့ကပ်ရောဂါဘေးကိုလည်းအတူတွန်းလှန်ကြပါမယ်ဆက်အနာရှင်တွေကိုလည်းအမြင့်ပြတ်ခြေမုံတွန်းလှန်ကြပါမယ်လို့ပြောကြရင်ဤကုံချုပ်ပြရစီမြန်မာပြည်သူပြည်သားတွေအားလုံးဘေးအန္တရာယ်အမျိုးမျိုးမှအမြန်ဆုံးကြော်ဖြတ်နိုင်ကြပါစေအရေးတော်ပုံအောင်ရမည်